န်9နှစ်ရှိပြီပေါ့နော်ဒီ2400မွေးတယ်ဒါငယ်လေးကတော့အမမွေးထားတာ300ပဲပေါ့နော်100ပဲရှိသေးတယ်သူကဒီဟိုသမီးလေးခင်ဗျားက9နှစ်နဲ့တလားပါတယ်အမကတော့အမလုံးမထွက်ဘူးထင်တာပေါ့နော်အမတော့ဒီတအူးတော့ကတော့ဒါသမီးလေးတော့အမလုံးကတ်လိုက်ရတယ်ဒါဒုတိယတက်မှာမှအမမထွက်တယ်လို့မျိုးဖြစ်တာကတော့အမဒီနည်းနည်း pressure လေးရှိခဲ့လို့တော့ထင်တယ်ဆိုတော့အမကဘောနော်ဒါအကြီးနဲ့အငယ်မှာဖြစ်တဲ့တဲ့ပြဿနာမျိုးလေးရေပေါ့နော်နည်းနည်းဂျေဝင်တယ်လို့ပြောမှာပေါ့အကြီးကအငယ်ကိုမမအိမ်လို့တိုက်လို့ရှိရင်တို့အကြီးလေးကသဘောမကျတာမျိုးရှိမယ်ပြီးတော့အဲ့လိုအကြီးလေးကကြောင်းတက်တဲ့အခါမှာဒီအမဒီအငယ်လေးနဲ့ကြိုင်ခဲ့မယ်ဆိုရင်အတွင်းနဲ့သူကမအိမ်ကိုနေရဲအမျိုးစုံကြီးကြတယ်ဒါအမတို့ကလည်းဘယ်လိုပြောလဲဒီမီးရွံ့မှာပေါ့မီးရွံ့မှာပေါ့နော်အမတို့ဆက်ရှုပ်စရာပေါ့နော်ဒီ pressure တစ်ခုမျိုးဖြစ်သွားတဲ့အခါမှာမအဲ့ဒါဆင်းရဲဆရာဆက်ရှုပ်ဆရာမျိုးဖြစ်သွားအချီးလေးကိုလည်းအမကတနာတယ်အငယ်လေးကိုလည်းအမကတနာတယ်ပြီးသားရမှာအမတနေ့တနေ့စိတ်မချမ်းသာရပေါ့နော်အဲ့လိုမျိုးကြအမကဒါရှေးလူကြီးပြောလို့ရှိရင်ဒါနုလေလို့ခေါ်လာမသိဘူးအဲ့လိုမျိုးကြအမကနုထွက်တော်လို့အမထင်တယ်ဆိုတော့အမဒီနုထွက်ဖို့အတွက်အမျိုးဆုံးစူးစမ်းတယ်စူးစမ်းရဆိုအရွက်တင်မှတ်သမားလည်းအမတောက်တယ်နောက်ဆုံးအမပေါ့နော်နွားမိတောက်လို့ရှိရင်နုထွက်ဆုံးဆိုလို့အမဒီအမဲသားမစားတော့ညာလေအမနွားမိဝယ်တောက်ခဲ့ဘူးတယ်လုံးဝမထွက်ဘူးတို့တာမထွက်တာပဲပေါ့နော်ပြီးတော့အင်္ဂလိပ်စေးပေါ့နော်ဒီဟိုဥစား note ထွက်တယ်ဆိုတော့တကယ် UK ကအင်္ဂလိပ်စေးပိုင်းလည်းအမတောက်ခဲ့တယ်ဟိုတပူးတာကုန်သွားတယ်အမဆိုလို့ရှိရင်အိမ်မှာအများနဲ့နောက်နေတာစေးကုန်ကြီးကတရားစွဲမယ်ဆိုပြီးတော့ဘာဖြစ်လို့ဆိုတော့သူစေးတပူးကုန်သွားတယ်အမဒီ note ထွက်ခဲ့ဘူးအဲ့တော့ဒါကတော့အမစိတ်ထင်တယ်ဓမီခင်ကစိတ်ချမ်းသာဖို့လည်းလုပ်တယ်အမတော့စိတ်ချမ်းဖြစ်လို့အမလုံးထွက်ဖို့လို့ထင်တယ်ဆိုတော့အမဒီအစားတောက်နဲ့လည်းအမခူခဲ့တယ်လို့စေးနဲ့လည်းအမခူခဲ့တယ် note ထွက်ဖို့ပေါ့နော်ဒါပေမဲ့အမ note ထွက်တာဒီအမစိတ်ချမ်းဖို့လို့အမထင်တယ်မဲအမတော့ရှင်းနိုင်လို့ရှိတယ်မိမိတက်တော့မင်းကဖြစ်တတ်တာက depression ဝင်တာပေါ့နော်ဒီ depression ဝင်တာကဟိုအမတော့အများစိတ်ကစားလို့ရတဲ့လူမျိုးဆိုရတာကြတော့အမတို့မှာသွားပြီးတော့အဲဟိုသွားပြီးတော့ effect ဖြစ်တယ်လို့ထင်တာပေါ့နော်နည်းနည်းလေးစိတ်တပြေရွှေရွှေထားတဲ့နည်းဟိုစိတ်ပေါ့ပေါ့ပါပါလေးနေတဲ့နယ်လို့တော့အမတော့ထင်တယ်အမတော့အမကိုမှတုံ့တက်တာကတော့စိတ်တည်လေအများဆုံးအများဆုံးဆိုင်နေပေါ့နော်ဒီ note ထွက်ချင်းမထွက်ချင်းမှာပေါ့နော်အမတော့အဲ့လိုမျိုးစပါတယ်